ကျွန်တော်ကတော့ဒီရုပ်ပုံတော်တွေရေးခဲ့ဘူးတယ်တော်တော်များရေးခဲ့ဘူးတယ်သို့တော့အခုဒီနေ့မှာတော့ပေါ့နော်ဒီသခင်ဆိုးရဲ့အကြောင်းကျွန်တော်နည်းနည်းလေးပြောခြင်းပါတယ်အထူးသဖြင့်ဘာလဲဆိုတော့ကျွန်တော်မြမနွေဦးစစ်တမ်းဆိုပြီးတော့ရေးတဲ့စာအုပ်ထဲမှာသခင်ဆိုးအကြောင်းထည့်သွင်းထားတယ်အထူးသဖြင့်မြမနွေဦးစစ်တမ်းလို့ခေါင်းစဉ်တက်ပြီးမြဲအခုတော့အဲ့စာအုပ်နာမည်ကိုပြောင်းလိုက်ပြီပေါ့နော်အခုတော့ရေးသားနေစေပါပဲအဲ့တော့မပြီးသေးဘူးပြီးကနေပြီပေါ့အဲ့တော့အဲ့ဒါကိုဒီအာနာသိန်းဖြစ်လိုက်တာနဲ့အာနာသိန်းဖြစ်လိုက်တာနဲ့ကျွန်တော်ကဒီအာကိုမြမနွေဦးစစ်တမ်းလို့နာမည်မတက်ဖ ೇನೆ အဲဒီ Burma review ဆိုတဲ့နာမည်နဲ့ကျွန်တော်စောက်တအုပ်ရေးနေပါတယ်เนาะအဲ့ထဲကသခင်ဆိုးရဲ့အကြောင်းကိုအနေငယ်ပြောချင်ပါတယ်နည်းနည်းကျွန်တော်ရေးပြထားဖတ်ပြချင်တယ်ပေါ့เนาะအဲ့တော့အရင်ဆုံးသခင်ဆိုးရဲ့ biography အကျဉ်းလေးပေါ့เนาะအဲ့ဒါကိုကျွန်တော်ရေးထားပါတယ်အဲ့တော့သခင်ဆိုးက1906ခုနှစ်မှာမွေးတယ်1989မှာကွယ်လွန်တယ်ပေါ့နော်အဲဒီနာမည်ကြီးတဲ့မြမဒီမြူသားလွတ်လပ်ရေးကြိုးပမ်းမှုတမိုင်းမှာနာမည်ကြီးတဲ့တော်လှန်ရေးခေါင်းဆောင်တစ်ယောက်ဖြစ်တယ်လို့မြန်မာပြည်ရဲ့ကွန်မြူနစ်ခေါင်းဆောင်တစ်ယောက်လည်းဖြစ်ပါတယ်အဲ့တော့သခင်ဆိုးအလန်နီကွန်မြူနစ်ပါတီရဲ့ခေါင်းဆောင်ကြီးလို့လည်းပြောကြတာရှိတယ်အဲ့တော့သခင်ဆိုး1906ခုနှစ်မေလ15ရက်နေ့မှာမွေးဖားတယ်။မွန်ပြည်နယ်မော်လမြိုင်မြို့စာတီဖြစ်တယ်။အဖဥဆန်တွန်းအမိတော်နှင်းအောင်ဖြစ်ပါတယ်။အင်္ဂလိပ်ကျောင်းမှာ9တန်းအထိပညာသင်ယူခဲ့ဘူးတယ်။အဲတန်လင်းရင်းနှီးချက်ဆက်ရုံမှာ14နှစ်ကြာအလုပ်လုပ်ခဲ့တယ်။အဲကွန်မြူနစ်ပီတကရေးသူကွန်မြူနစ်အဘိဓမ္မာပို့ချသူဒုဗမာအစီယုံဝင်နိုင်ငံစပီအသင်းတီထောင်ရာတွင်ပါဝင်ခဲ့သူမြမပြည်ကိုလက်ဝဲမျိုးစေ့ချပေးခဲ့သူ1300ပြည့်အရေးတော်ပုံရဲ့ခေါင်းဆောင်ခေါင်းဆောင်တွေတရောက်ပေါ့လေအဲ့မှာတော့1300ပြည့်အရေးတော်ပုံကတော့သူတရောက်လဲခေါင်းဆောင်တော့မဟုတ်ခေါင်းဆောင်တွေအများစုရှိပါတယ်အဲ့ထဲကခေါင်းဆောင်တဦးဖြစ်တဲ့ဂျပန်ခေတ်မြေအောက်ကွန်မြူနစ်ပါတီလျှို့ဝှက်တီထောင်သူအလန်နီကွန်မြူနစ်ပါတီခေါင်းဆောင်အင်းစိန်စစ်တမ်းမြင်းကြံစစ်တမ်းရေးသားခဲ့သူဗမာကွန်မြူနစ်ဝါဒရဲ့ခေါင်းငိုင်ဖခင်လို့ပြောရတော့တယ်ထောင်တွင်းမှကွန်မြူနစ်ပါမောက်ခါလို့လဲပြည့်ညံ့နိုင်တယ်စာရေးဆရာနိုင်ငံရေးသမားတော်လှန်ရေးသမားအစွန်းရောက်ကွန်မြူနစ်လို့လဲပြောကြတယ်ကွန်မြူနစ်ဝါဒဖြန့်ချီရေးသမားတော်လှန်ရေးတတမစောစောနေသူလို့ပြောနိုင်တယ်နော်တိတ်စိတ်စောအားကြီးတယ်ပေါ့တော်လန်ကြီးပေါ့မှာနော်ဘိုးနေဝင်းအစိုးရထံလက်နက်ချအညံ့ခံသူ1989ခုနှစ်မေလ4ရက်နေ့ရန်ကုန်မြို့၌ကွယ်လွန်မြမပြည်ရဲ့လက်ဝဲဝါဒမျိုးစေ့ကိုကျဲပတ်ပေးခဲ့သူဖြစ်သခင်ဆိုးကိုမှတ်တမ်းတင်ရပါလိမ့်မယ်သခင်ဆိုးရဲ့နိုင်ငံရေးဇက်သိန်းဟာသူယုံကြည်ထားတဲ့အယူဆတွေကိုခဝါချလက်မြောက်လိုက်ခြင်းဖြစ်ပါတယ်တစ်ဖက်ကကြည့်ရင်သခင်ဆိုးဟာအရှုံးသမားဖြစ်တယ်လို့ယူဆလို့ရတယ်နောက်တစ်ဖက်ကကြည့်ရင်လည်းသခင်ဆိုးဟာအမားကိုအမားမနာလည်ပြီးပွန့်ပွန့်လင်းလင်းရဲရဲရင်ရင်ပြင်ဆင်ရဲတဲ့တတိရှိတယ်လို့ပြောနိုင်တယ်သခင်တန်းထွန်းလို့မြုံထားတဲ့သူမျိုးတော့မဟုတ်ဘူးသခင်ဆိုးဟာပြတ်သားတယ်အစွန်းရောက်တယ်တစ်ခုခုကိုဇွဲနှဘဲနဲ့ဂျကုတ်ဂျခဲရည်စုံရည်စုံတီလိုက်လုပ်လေရှိတယ်တော်လိုင်းရေးစိတ်ထက်သန်တယ်နိုင်ငံရေးတတမစောအမြဲတမ်းထက်သန်ပြင်းပြနေသူလို့ပြောနိုင်တယ်အယူဆကိုအစွန်းစွန်းစွန်းတီယုံကြည်ဆွေးမြတ်တတ်တယ်အမိမကိစ္စအရှုပ်ရှင်တော့ရှိခဲ့ပါဒါပေမဲ့သခင်ဆိုးရဲ့ကျေးဇူးပြုမှုဟာမြန်မာပြည်ပေါ်မှာရှိခဲ့တယ်1300ပြည့်အရေးတော်ပုံမှာနိုင်ငံရေးခေါင်းဆောင်အဖြစ်ဦးဆောင်မှုပေးနိုင်ခဲ့တယ်မြန်မာပြည်ကအောက်ခြေပြည်သူတွေနားလည်နိုင်အောင်ကွန်မြူနစ်အဘိဓမ္မာကိုပို့ချနိုင်ခဲ့တယ်။ကြမ်းကြီးကြမ်းခိုင်ဖြစ်အောင်ဘာသာပြန်တဲ့နေရာမှာသခင်ဆိုးဟာဘယင်တစုလို့ပြောလောက်တယ်။နိုင်ငံကြီးစာပေအသင်းထုတ်မောင်ဆိုးကလောင်အမည်နဲ့ရေးတဲ့စာအုပ်တွေဟာလက်ဝဲခေတ်ရဲ့အဥ္အစတွေဖြစ်ခဲ့တယ်။သခင်ဆိုးဟာဆိုရှယ်လစ်ဝါဒကိုစုံဦးတီထွင်ရေးသားခဲ့သူတွေထဲမှာထိတ်ဆုံးကပါတယ်။မြမရေမြေနဲ့ကြိုက်အောင်စကလုံးဝေါ်ဟာရာတွေကိုဘာသာပြန်နေမြမနာမြမမျက်စိနဲ့ကြိုက်အောင်စကလုံးတွေကို
ဖလေတက်လုံးတယ်တစ်ဖက်မှာလဲတော်လန်ရေးအယူဆထက်တန်စွာနဲ့ထိရှလုံးနဲ့စကလုံးဝေါ်ဟာရအစ်ထွင်သူလို့လည်းပြောလို့ရတယ်အဒီနေ့စပိနယ်မှာနိုင်ငံရေးနယ်မှာကွန်မြူနစ် ideology မှာသခင်ဆိုးထွင်ခဲ့ဖလေခဲ့တဲ့ဝေါ်ဟာရတွေဟာအသုံးတင်ခြင်းနေစေဖြစ်ပါအဲ dialectic materialism ကိုအနုပဏိလောမရုပ်ဝါဒလို့ဖလဲတာ lower class ကိုဆင်းရဲသားလူဒန်းစားเนาะ lower class လို့ခေါ်တဲ့ဆင်းရဲသားလူဒန်းစားကိုအောက်ခြေနင်းပြကြော်မွဲလို့ဖလဲတာအ bureaucracy ကိုအရာရှိဆိုးစနစ်လို့လက်ဝဲ version နဲ့အနက်ဖွင့်ဆိုတာတွေဟာသခင်ဆိုးကစတယ်လို့ပြောလို့ရနိုင်တယ်သခင်ဆိုးဟာလက်ဝဲဝါဒကိုတော်လိုင်း ideology အနေနဲ့နားလည်ခဲ့တယ်မြမာပြည်ကိုလည်းလက်ဝဲဝါဒနဲ့တိုင်းပြည်တည်ထောင်လို့သူဖြစ်တယ်။သခင်ဆိုးရဲ့ LNC Communist Party ဟာအာဏာမရခဲ့ပါဘူး။မြမာပြည်ပြည်တွင်းစစ်ရဲ့အစကိုသခင်ဆိုးကအရင်ဆုံးစလိုက်တယ်လို့တော့ပြောလို့ရတယ်။မြမာပြည်လွတ်လပ်ရေးမကြေညာခြင်းကရင်ကလေးကပေါ့နော်။သခင်ဆိုးကလက်နက်ကင်တောက်ခုနေပြီလို့ဖတ်ရပါတယ်။ LNC Communist Party အာဏာရပါတီမဖြစ်ခဲ့လို့တချို့ကတပ်ပြင်းချနိုင်တာလို့ကြားဘူးတယ်။ဘာလို့လဲဆိုတော့အလန်နီတာအာနာရရဲ့လူသက်ကွင်းလို့ခေါ်တဲ့ killing fee ဟာကမ္ဘောဒီးယားမှာထံမြန်မာပြည်မှာအရင်ဆုံးဖြစ်မှာလို့ပြောတာကြားဘူးတယ်။တေရဲတာအလန်နီတက်ရဲတာအလန်နီဆိုတဲ့ကြွေးကြော်တဲ့ ਨੇ ရွာလုံးကျွတ်တက်ဖြတ်ခဲ့ဘူးတဲ့ဇသခင်ဆိုးမှာရှိခဲ့တယ်။ဒဂွန်တာယာကရုပ်ပုံလွှာစာအုပ်မှာသခင်ဆိုးနဲ့သခင်တန်းထုံကိုရှင်ပြီးရုပ်ပုံလွှာဖွဲ့ခဲ့ပူတယ်သခင်ဆိုးကစကလုံးအသစ်တီထွင်၍မတ်စ်ဝါရာကိုခန့်ညားစေသောစာကြီးပေကြီးပိရကက်စာပေဖြစ်အောင်လုပ်ပေ၏သခင်တန်ထွန်းကဆိုရှယ်လစ်ဝါရာကိုမြန်မာပြည်ကဘာစတီတို့နဲ့ရှင်ကလူအများနားလည်အောင်ပြောပြသူဖြစ်၏တဲ့ဒါကတော့ဒီတကုံတရားကရုပ်ပုံလွှာမှာဒီသခင်တန်ထွန်းနဲ့သခင်ဆိုးကိုနှိုင်းရှင်ပြီးတော့ရေးခဲ့ဘူးတဲ့အဖွဲ့အစည်းအကောင့်လုပ်ချက်ဖြစ်ပါတယ်။အဲ့တော့သခင်ဆိုးကိုကျွန်တော်တို့ကကွန်မြူနစ်ပီတကယ်ရေးသူထောင်တွင်းကွန်မြူနစ်ပါမောက္ခအလန်နီကွန်မြူနစ်ပါတီခေါင်းဆောင်လက်ဝဲမျိုးစီချပေးသူတော်လန်ရေးတတ်တမစောစောနေသူလို့ကျွန်တော်ရေးသားတဲ့ဘာမာရီဗျူးစာအုပ်ထဲမှာအခုလိုရေးသားထားပါတယ်။ကြံ့ပါသေးတယ်နော်။အဲ့တော့သခင်ဆိုးအကြောင်းနည်းနည်းဆက်လိုက်အောင်အဲ့တော့သခင်ဆိုးမှာကောင်းကွက်တွေရောဆိုးကွက်တွေရောရောထွေနေတယ်။ဘာပဲဖြစ်ဖြစ်သခင်ဆိုးကိုမြန်မာပြည်ရဲ့နိုင်ငံရေးမှတ်တမ်းမှာမဖြစ်မနေထည့်သွင်းရပါလိမ့်မယ်။သခင်ဆိုးရဲ့စာပေအားဖြင့်ကျေးဇူးပြုခဲ့တာတွေကအမျိုးသားလှုပ်ရှားမှုတွေရဲ့နောက်ကွယ်မှာတော်လိုင်းတက်တနာအနေနဲ့ကိန်းဝတ်တရှိခဲ့တယ်။သခင်ဆိုးရဲ့စိတ်ဇောဟာမြန်မာပြည်လွတ်လပ်ရေးအတွက်ထပ်တန်းပြင်ပြခဲ့တယ်။နိုင်ငံရေးရတူတန်စန်တာတရက်သေးအယူဆဆွဲအားကြီးတာနဲ့အစွန်းရောက်ဒလိပြင်းထန်တာတွေဟာနိုင်ငံရေးအရာဆိုးကွက်တွေဖြစ်ပါတယ်ဒေါ်လာရေးကာလမှာဒီအပြုမူအထုံဒလိတွေဟာကောင်းသောအထောက်ပံ့ကောင်ဖြစ်ပါလိမ့်မယ်ဒါပေမဲ့လွတ်လပ်ရေးရပြီးတိဆောက်ရေးကာလမှာတော့ဒီလိုအယူဆဆွဲတွေဟာအကျိုးထက်အပြစ်ပိုဖြစ်စေတယ်သခင်ဆိုးဟာကိုလိုနီခေတ်ဂျပန်ခေတ်မြေအောက်ဒေါ်လာရေးလုပ်ငန်းတွေမှာအထူးကျွမ်းကျင်သူလို့ပြောလို့ရပါတယ်ဒီအောက်တော်လိုင်းလုပ်ငန်းစဉ်တွေရဲ့နိုင်ငံရေးခေါင်းဆောင်လည်းဖြစ်ပါတယ်။မြဝကျွန်းပေါ်ဒေသမှာခြေကုပ်ယူတောက်ကြားတပ်ဖွဲ့ကိုဦးဆောင်ပြီးဖက်စစ်ဂျပန်တွေနဲ့ဂျပန်တွေကိုတော်လှန်ခဲ့သူလည်းဖြစ်ပါတယ်။သခင်ဆိုးရဲ့တပည့်လက်ရင်ဖြစ်ခဲ့ဘူးသူသခင်တင်မြတ်နော်။သခင်တင်မြတ်ကသခင်ဆိုးနဲ့ပတ်သက်ပြီးအခုလိုမှတ်ချက်ပေးပြီးတော့ရေးသားခဲ့ပူပါတယ်။နော်။သခင်ဆိုးသည်အလုပ်တစ်ခုကိုစိတ်ပါဝင်စား၍စတင်လုပ်မိလျင်ဇွဲဖြင့်ထူးထူးချွန်းချွန်းဖြစ်အောင်လုပ်လေရှိ၏အတူရိယာကိုလိုက်စားစဉ်ကလည်းနေညမဟုတယောထူလေ့ကျင့်သည်ဥအလီထံတွင်ချင်းကြီးများကိုလေ့လာသည်ရွှေတစိယတယောသမားဖြစ်၏ခြေလျင်လမ်းလျှောက်ရေးခေတ်ကလည်းတန်လျင်မှသုံးကွတို့လမ်းလျှောက်ပြန်ကြရတွင်ပထမဆုရခဲ့သည်မတ်စ်ဝါဒါစတင်လည်လာခြင်းကလည်းကာမတ်ဤအရင်ကျန်းစာအုပ်ထူကြီးကို
နားမလဲမချင်းခုနှစ်ခေါက်မြတ်အပြန်ပြန်ဖတ်ခဲ့သည်အဒါကသခင်တင်မြတ်မှတ်ချက်ပေးဘူးတဲ့စာပါသခင်ဆိုးနဲ့ပတ်သက်ပြီးတော့အတော်ယုံစိတ်တဲ့ပြင်းပြမှုမျိုးနဲ့ဆိုရင်သခင်ဆိုးလုံးနိုင်တဲ့အလုပ်တွေကိုလုပ်ဖို့မလွယ်ပါစိတ်တဲ့အဖြစ်ထက်သန်ပြင်းပြမှုရှိသလိုယုံကြည်ချက်အရာမှာလည်းပြင်းပြမှာကြောင့်ရှိခဲ့သူဟာသခင်ဆိုးဖြစ်ပါတယ်သခင်ဆိုးဗမာပြည်ကွန်ဂရက်ပါတီတည်ထောင်ရမှာသခင်ဆိုးဟာဒီဗမာပြည်ကွန်ဂရက်ပါတီတည်ထောင်ရမှာပါဝင်အဖြစ်ခဲ့သူဖြစ်ပါတယ်အဲနောက်ပိုင်းမှာတော့အယူအဆဇွဲအဖြစ်ကွဲလဲပြီးတော့ပါတီကအထုတ်ခံရလို့ကွန်မြူနစ်ပါတီဗမာပြည်ပေါ့နော်အဲတနည်းအားဖြင့် LN Communist Party ကိုခွဲထွက်ပြီးထူထောင်ခဲ့ပါတယ်။နိုင်ငံရေးအရာအကွဲပြဲရှိနေပါစေသခင်ဆိုးကိုမြန်မာပြည်အတွင်ကူးပြောင်းရေးတမိုင်းမှတ်တမ်းမှာထည့်သွင်းရပါလိမ့်မယ်။အဲဒါကျွန်တော်ဘာမှ review စာအုပ်မှာသခင်ဆိုးအကြောင်းကိုအချင်းများရေးတဲ့အချက်လက်တချို့ဖြစ်ပါတယ်။ရုပ်ပုံလောသဘောလို့လည်းပြောခြင်းပြောလို့ရနိုင်ပါတယ်။